2025ခုနှစ်အတွက် apply လုပ်ထားတဲ့ DVlottery resort ကိုအခုလာမယ့်မေလ4ရက်နေ့မှာ2024မေလ4ရက်နေ့မှာ DVlottery resort ကိုတည်ရမှာဖြစ်ပါတယ်။မိမိရဲ့ DVlottery ticket ဝင်တာဖြစ်မဖြစ်ကိုဘယ်လိုစစ်ဆေးရမလဲဆိုတော့ tutorial နဲ့တကွအသေးစိတ်ကို share လုပ်ပေးလိုက်ပါတယ်နော်။ Google ရဲ့ search bar နေပြီးတော့ electronic diversity visa program ကို search လုပ်ပြီးဒီမှာတွေ့ရတဲ့ DV program.state.gov ကို choice လုပ်ပြီးဒီကြားလာတဲ့ page မှာတွေ့ရတဲ့ US Department of State Electronic Diversity Visa ဒီ link ကမိမိ DV ဝင်တာဖြစ်မဖြစ်ကိုစစ်ဆေးပေးတဲ့ US Department of State ရဲ့ official website ဖြစ်ပါတယ်။ scroll bar ကို download ပြီး check status ကို click လုပ်ပြီးဒီ page မှာတွေ့ရတဲ့ interest status check instruction မှာဆိုလို့ရှိရင်မိမိရဲ့ confirmation number last name date of birth ဒီ3ခုကို Return interest information ဖြည့်တဲ့အခါအလုံးမှတ်ကစွာဖြည့်ပေးရပါမယ်။ Continue ကို click လုပ်ပြီးဒီကြားလာတဲ့ Return interest information form မှာဆိုလို့ရှိရင် confirmation number 16လုံးမိမိရဲ့ last name date of birth box ထဲမှာတွေ့ရတဲ့ authentication code number တွေကိုမှတ်ကစွာ proceed လုပ်ပေးရပါမယ်။ confirmation number နေရာမှာဆိုလို့ရှိရင်မိမိ DV ထိုးခဲ့စေရရှိထားခဲ့တဲ့ confirmation number 16လုံးကိုလုံးဝမှတ်ကစွာ fill လုပ်ပေးရပါမယ်။မိမိရဲ့ last name date of birth box ထဲမှာတွေ့ရတဲ့ authentication code number 5လုံးကိုလုံးဝမှတ်ကစွာဖြည့်ပေးရပါမယ်။ submit ကို click လုပ်ပြီးအကယ်၍ကိုက2025ခုနှစ်အတွက် DV winner ဖြစ်သွားပြီဆိုလို့ရှိရင်မိမိရဲ့ DV resort ကိုခုလိုတွေ့ရပါလိမ့်မယ်။ date ရဲ့မိမိရဲ့ name you have been selected ဆိုတဲ့ DV winner resort ကိုခုလိုတွေ့ရပါလိမ့်မယ်။ကဲ၍မိမိရဲ့ DV lottery ticket ရွေးချယ်ခြင်းမခံရဘူး DV မပေါက်ဘူးဆိုလို့ရှိရင်ကိုယ့်ရဲ့ DV resort ကိုခုလိုတွေ့ရပါလိမ့်မယ်။ entry has not been selected ဆိုတဲ့ resort ကိုတွေ့ရပါလိမ့်မယ်။ confirm ဖြစ်ဖို့အတွက်ကိုယ့်ရဲ့ DV resort ကို double check ထားလုပ်မယ်။ ESC ဟုတ်ကို click လုပ် continue ကို click လုပ်ပြီး enter trace information form မှာခုနလိုအသေးစိတ်ကို proceed ထားလုပ်ပေး။ကဲ၍ကိုက DV ထိုးခဲ့တော့ရရှိထားခဲ့တဲ့ confirmation number 16လုံးကို forgot ဖြစ်သွားခဲ့ဆိုရင်ကိုရဲ့ confirmation code ကိုပြန်ပြီးတော့ရယူဖို့အတွက် forgot confirmation number ကို click လုပ်ပေးကိုရဲ့ DV lottery ticket ရဲ့ခုနှစ်2025မိမိရဲ့ last name first name middle nameမိမိရဲ့ date of birth ရဲ့ကို DV apply လုပ်ခဲ့တော့သုံးခဲ့တဲ့ email address ရဲ့ authentication code number ကိုမှတ်ကစွာဖြည့်ပြီးအားလုံး copy ဖြစ်သွားပြီဆိုလို့ရှိရင် submit ကို click လုပ်ပြီး submit လုပ်ပြီးသွားရင် new confirmation number 16လို့ပါတဲ့ email ကိုလက်ခံရရှိပါလိမ့်မယ်။ကဲအားလုံးပဲ2025ရဲ့ DV winner တွေဖြစ်ပြီးကကောင်းကြပါစေနော်။